ติดครับมีอาชีพสี่ขันที่เกี่ยวกันนะพอพูดอย่างพินทันจะมาพูดอย่างเกี่ยวมาตามอายุพูดอย่างมุ่งกูจันทร์รู้ว่าชิมมาจะเข้ามาติดตามเลยทีมยาวนี่เลยด้วยตัวบริมยาวที่เลยสิ่งที่ยานเนี่ยต้องตามเลยสุสานเลยเด็กกำมือที่อยู่ปมมาลีไว้ที่เนี่ยสัตว์เป็นดิ้งฟีกันชิมมาปมกูทีนี้อ่ะจันทร์รู้จะเป้าหมายส่วนที่จริงแกนะဒီခြေကရှိမှာပုံမချင်ရဖဲနေခုနကိုမပေါ်တဲ့ပြင်းထန်တော့ကာယကဒုက္ခဝင်နာနာကျင်ကြတယ်ဘလို့မရှိမှလို့ညာနော်ဘာကြောင့်လဲဆိုတော့သူကသူပြင်းထန်စွာနာကျင်ကြခဲနေတာကတချောင်းမိမိစိတ်ထဲမှာမခံနိုင်တာတင်းကျပ်နေတာပျောက်ချင်တာအားဆိုင်ရာတွေပါပေါင်းဆက်လိုက်ရှင်အဲ့ဝင်နာနှစတူသွားလိမ့်မယ်နော်ထုံးပြမိမိစိတ်ကလည်းတည်ငြိမ်မှုကလျှော့နေတယ်။အဲ့တော့စိတ်ကြောင့်စိတ်တင်ရကြောင့်ဝိညာဉ်မှာလည်းတင်ရတယ်များလာမယ်။ငိုးသဘာဝကပေါက်ပြန်တဲ့ပညာတွေကလည်းရှိနေမယ်။ပေါင်းဆက်လိုက်တော့တကယ်ရှိကြတဲ့ပူပြီးဝိညာဉ်ပြင်းထန်နေတယ်လို့ထင်ရတယ်။နော်။ပူပြီးပြင်းထန်နေတယ်လို့ထင်ရတယ်။ပူပြီးကြီးမားနေတယ်လို့ထင်ရတယ်။ဒါမဲ့တကယ်တမ်းကျတော့အဲ့လိုကြီးမားတာကိုယ်စိတ်ကမခံမြန်းနိုင်ဖြစ်နေပူကြီးပါတယ်နော်ဒါကကျွန်တော်တို့တခြားတခြားနေရာတွေမှာလည်းအဲ့လိုပဲနော်တကူဒါရတကူရရသွားတယ်အာမလေးနောက်လေးတိုင်းနောက်လေးတောင်းအောင်လေတကယ်ကြီးကြီးနာနေတယ်အာဒါဘာမှမဟုတ်တော့ဘူးလို့စိတ်ကထားလိုက်တိမနာလို့ပဲစသဖြင့်စိတ်ကြောင့်ဖြစ်တဲ့ပုံမှာဖြစ်တဲ့ဝိညာဉ်စိတ်ကြောင့်ဖြစ်တဲ့ရုပ်ဝိညာဉ်နော်ကိုယ်မှာဖြစ်တဲ့ခံစားမှာကြောင်လေပါတကယ်တော့ तू ဖြစ်နေတာနာတာနာတာပဲလေကိုယ်စိတ်ကအာအရန်နာလိုက်တာနာလိုက်တာနာတော့အာဒီလိုထင်တယ်အသိမနာပါဘူးသိမနာဘူးဆိုရင်သိမနာလို့ထင်တယ်ဒါတည်းရဲ့စိတ်နဲ့ရုံစက်တယ်မဟုတ်ဘူးနော်အဲ့တော့ကိုယ့်ရဲ့ခံစားမှုနဲ့ကိုယ့်ရဲ့မကြည်နဲ့တော့ခံစားမှုနဲ့ဘုရားကနာကျင်တဲ့ခံစားမှုနဲ့ပေါင်းဆက်လိုက်လို့ရှိရင်ဘူးနာတယ်ထင်ရတယ်အဲ့တော့ဘုရားကနာကျင်တဲ့ခံစားမှုကျွန်တော်ပြင်လို့မရအောင်ဒါရုပ်ဘောကြီးတဘာဝတရားကြီးခန္ဓာရှိလို့ပါလာပြီဘာမှလုပ်လို့မရအောင်ရှင်းရှင်းပြောရအောင်နော်ဟုတ်လားဒီခန္ဓာကြီးကိုမလို့ကျတော့နောက်ဆုံးလေပင်တားနဲ့လီတက်တယ်လာရင်နောက်တစ်ခန္ဓာလာအောင်ပါပဲနော်ဒီနာကျင်မှုကပါလာအောင်ပါပဲဟုတ်လားအဲ့တော့ကျွန်တော်တို့ကကိုယ်စိတ်ကိုပဲကိုယ်ပြင်ရတယ်ဒါဟာသူကသူပေါ်လာတဲ့တဘာဝတစ်ခုနော်သူဘာသဘောတွေရှိနေလဲဆိုတော့ဝိညာဉ်စုဆိုင်တယ်ဟုတ်ပြီနော်ဒါကြောင့်မို့အရင်တွေကသိမပြင်းထန်တဲ့ဝိညာဉ်တွေပေါ်တဲ့ကွာကျွန်တော်တို့ကရုပ်ပုံမှန်ရုပ်ဖော်ပြမှုတွေဒီရှိတာတွေကဒီသဘောတရားတွေနဲ့တွားလာကြတာ။ဘာကြောင့်လဲဆိုပုံမှန်ရုပ်ဖော်ပြမှုရှိတုံကတော့မှာနော်။ဒါလိုလိုချင်တဲ့စိတ်နဲ့အတင်းလိုက်နေအတင်းဖိကတ်ထားရင်လွှဲချော်မှုဖြစ်တာပဲ။ဒါကိုယ်တွေကိုယ်ကိုကျွန်တော်နေနော်။အဲ့တော့အဲ့ဒီမှာတွေကတက်တက်တာနဲ့တက်တောင်တက်တာလေးနဲ့ပုံမှန်လေးနဲ့ကြည့်နေရင်ရုပ်ရဲ့တဘာဝနော်သဘောတဘာဝဝိပဿနာအရှိခိုင်းရတဲ့တဘာဝปรมัตถะตบเวตบาวะกูมันมันกันน่ะတွေ့တယ်ငေါမမြဲတယ်မမြဲတယ်ဘာလားဖောက်ပြန်မလားမှန်မှန်ကန်ကန်တွေ့တယ်เนาะရိုးရိုးရုပ်ပေါ်တော့အောင်မှာဘုရားစိတ်ထဲမှာမှန်နေရှိကြလို့ရှိရင်မှန်မှန်ကန်ကန်ဘုမမတွေ့เนาะအဲ့မှာလည်းလွဲချော်တာပဲကိုရုပ်ပြေရှိတာဒီရုပ်ပြေရှိတာနာဒီကပြေရှိတာကိုဘုံမပေါ်တာပြေရှိတာစိတ်ကမတည်ငြိမ်လိုက်เนาะအာတင်ကရှိလိုက်တွေ့ခြင်းသောနဲ့ရှာလိုက်စသည်ဖြင့်မိမိစိတ်ကထွေပြားနေလို့ရှိရင်ကိုယ်ဖွဲ့စည်းထားသောရုပ်ဆိုသောနော်ပရမတ်တဘောသဘောတဘာဝဘယ်လိုမှမတွေ့ဘူးဘလောက်ကြကြထိုင်တာပြုံးဘူးအဲ့တော့ဒီဟာကိုဒီလိုရှိရင်မတွေ့ဘူးဒီလိုရှိရင်တွေ့တယ်ဆိုတာကိုကိုယ်ရင်းသင်ခန်းစာ lesson ရအောင်ကိုယ်ရင်းအတွေ့အကြုံရအောင်ကျွန်တော်တို့ကသာမန်ရုပ်ဖောက်ပြမှုတွေမှာအများကြီးသိရတယ်နော်လက်ကျက်တဲ့ဘက်လေးဘက်လောက်ကိုသိရတယ်အဲ့တော့ဒီဘက်မှာကျွန်တော်တို့ကထိုင်ခြင်းတိုးမြင့်တယ်တနာယူမြင့်လိုက်တယ်သိကြတယ်ရုပ်ခေါ်ပြမှုပြင်းထန်တာလူတိုင်းတွေ့မှာတယောက်မကြံတွေ့မှာနော်အဲ့ဒါကိုကိုယ်ကိုယ်ရင်ဆိုင်တယ်ယခင်တော့ရုပ်ကိုရှိခဲ့တယ်လို့ပဲကျွန်တော်တို့ဒီသဘောထားနဲ့တွားတယ်ဒီမှာကြတော့ခုနရုပ်ပေါက်ပြမှုပြင်းထန်လို့နာရာကျင်နဲ့ကြိုက်တဲ့ခဲတွေဖြစ်လာတဲ့အခါမှာပို့တတိကြီးရတော့မယ်နော်
မြင်လို့တတိလက်လွတ်ဖြစ်လို့မရတော့တတိလက်လွတ်ဖြစ်လိုက်တာနဲ့မိမိစိတ်ကအော်တိုမက်တစ်ဓာတ်ရုပ်မချိနေတဲ့စိတ်ဝင်သွားမယ်မလိုချင်တဲ့စိတ်ဝင်သွားမယ်မချိနေတဲ့စိတ်ဝင်သွားမယ်ခုနလိုမလိုချင်တဲ့မချိနေတဲ့မလူတုံ့ကြံနေတဲ့စိတ်ကိုဝင်လာတာနဲ့ညကိုယ့်ရဲ့စိတ်ခံစားမှလည်းပုံတော့ပြင်းထန်တာပုံနာကြည့်တာပုံတော့ခံစားရတယ်ရုပ်မှလည်းကိုယ်ဘုံမှလည်းတအားနာလို့ထင်ရတယ်စိတ်မှလည်းမချိနေဘူးဖြစ်လာတယ်အဲ့တော့ကိုယ်မှနာတာတော့ကျွန်တော်တို့ကသူတိုင်းနာမှာပဲနော်ဖောက်ပြန်နေတာဟုတ်မိမိစိတ်ကတည်ငြိမ်မှဒီဖောက်ပြန်မှုရဲ့သဘောတရားကိုကျွန်တော်တို့တွေ့မယ်ကဲဟုတ်ပြီကျွန်တော်တို့မိတ်ဆွေကဒီလောက်ဟိုဘုံမတိပါမတိသင်္ကန်းတော်တို့မှတ်နေတယ်လူတယောက်မှမပါတော့အကုန်လုံးကသဘောတရားကြီးညက်ပြီးမှမှတ်ချင်မှနေတယ်ဖြစ်တယ်နော်ဘုရားလည်းပဲတကယ်တွေ့ကြမှာကောင်အနှဲငယ်တော့တုံ့ပြန်ပါနေမယ်နော်အနှဲငယ်တော့ excited ဖြစ်မှာငင်းငင်းတော့ worry ဖြစ်မယ်ဒါပေမဲ့ကိုယ်စိတ်ကိုတာလေးထိနိုင်တယ်ဟော worry ဖြစ်နေကြမှာသူ့ကြောင့်တရားတော့ဟုတ်ပြီကဲတည်တည်ငြိမ်ငြိမ်နဲ့ကြည့်ရဆိုရင်ခုနကဝေဒနာရုပ်ကိုယ်ကပေါ်တော့ဝေဒနာနာကျင်ကပ်ခဲ့တဲ့ဝေဒနာစီတင်တယ်လောက်ပဲတွေ့မယ်တိတ်ပြင်းခိုင်းတွေ့သူ့ကိုတရားကြည့်မယ်ခုနကရုပ်ဘူတော့တင်ဘောတူဘောတွေ့မယ်ဒါကြောင့်ဆိုပူတာတင်းနိုင်တူတာကြီးကြမ်းတမ်းလုံးနားတယ်ဆိုတော့ရောဂါဖြစ်လာတာဟုတ်နားတယ်ဆိုရခံစားမှုဖြစ်လာတာဟုတ်နော်ချက်အဲ့တော့နေနေစစ်စစ်လေးကြည့်မယ်နားနေတယ်ဟုတ်တယ်ကြည့်တယ်ဟောပူနေတယ်နော်တင်းနေတယ်မာနေတယ်ကြမ်းနေတယ်ဟုတ်ပြီဒါတွေတရားဆက်ကြည့်မယ်မြင်တော့ကရုပ်ရိုးရိုးရုပ်ကိုကြည့်ခဲ့တော့ကျွန်တော်ကမမြဲသဘောလေးကိုတွေ့ခဲ့တယ်ရစ်ခနဲ့ရစ်ခနဲ့ကြောင်းလို့တော့တာမတည်ငြိမ်များတွေတွေ့ခဲ့တယ်ဒီမှာကြတော့ကားပဲတွေ့မှာပဲမတည်ငြိမ်များတော့ဘာကြောင်းလဲတို့တော့ဒီဘက်ကခါခါကျန်းတန်းနေပေါ်တာနော်ဒီဘက်ကျန်းတန်းကျန်းတန်းတဲ့ခါကျတော့ကျွန်တော်ကမငြဲတာလောက်ကိုဖောက်ပြန်တာလောက်ကိုနှလုံးသွင်းတော့လဲပဲနော်စိတ်ကမတည်ငြိမ်တာဖြစ်တော့သူ့ရဲ့နောက်ထပ်သဘောတစ်ခုထပ်နှလုံးနေပြန်အဲ့ဒါပါလဲဆိုဟောစင်ရဲပါလားနှိမ့်ဆက်နေပါလားကျန်းတန်းနေပါလားနောက်တစ်ခုနော်သူ့ဟာသူ့ဘက်သူအကြောင်းဒီဒုက္ခဏာကြီးဖြစ်မွေးကလေးရဒီခဏာကြီးဖြစ်လာတယ်ဒီခဏာကြီးပါလာလို့ဆိုတော့ဒါတော့เนาะအလွယ်ပြောရအောင်เนาะမန္တိခန္ဓာကရုပ်တရားတစ်ခုတေဝတိတူတူဖြစ်လာတာ၊ကံတော့ဖြစ်လာတာ။ကဲဒီခန္ဓာကြီးလက်ဝယ်ရတာလို့เนาะဒီခန္ဓာကြီးရဲ့သဘောတဘာဝဖြစ်တော့เนาะဖောက်ပြန်တော့ပြောင်းလဲတော့နှိမ့်ဆက်တော့ဖြစ်လာတာ။မခန္ဓာမဟုတ်ဘူး။တတ္တဝါအလုံးခန္ဓာဟာဒီတိုင်းပဲ။ဒုက္ခခန္ဓာလည်းဒီတိုင်းပဲ၊ဒုညခန္ဓာလည်းဒီတိုင်းပဲ။အဲ့တော့နာခန္ဓာရဲ့တောင်းမှဖောက်ပြန်ဒီစနေကမဟုတ်ဘူးခန္ဓာအားလုံးပုံပြန်နေစနေဒီသဘောပေါက်သွားဒီသဘောပေါက်သွားဆိုရင်ဩခန္ဓာရရလို့နေဆက်တာခန္ဓာရရလို့ပုံပြန်တာခန္ဓာရရလို့ပြောင်းလဲနေတာခန္ဓာရရလို့နာကျင်တာစသည်ဖြင့်ကျွန်တော်တို့ကခန္ဓာရလာလို့ခန္ဓာကြောင်းဆိုတာကိုသိအောင်တော့ဘာကြောင့်လဲဆိုဘုရားရှင်ကိုယ်တော်ကဒီကနော်ဒုက္ခသစ္စာဒုက္ခသစ္စာနိရောဓသစ္စာမေဃသစ္စာသစ္စာ၄ပါးစလုံးကခန္ဓာကိုကြည့်တော့တွေ့နောက်ဆုံးနိဗ္ဗာန်ခန္ဓာနဲ့ဆက်ပြီးတော့တွေ့ပါလားနိဗ္ဗာန်ခန္ဓာထဲမှာတော့ရှိတယ်မဟုတ်ဘူးခန္ဓာဖြစ်ပေါ်မှာလည်းရှိတယ်မဟုတ်ဘူးသို့တော့ခန္ဓာနဲ့ဆက်ဆက်နေတယ်ခန္ဓာကိုကြည့်မှခန္ဓာကိုရှုမှဒုက္ခတွေ့မယ်ဒုက္ခကပ်တယ်မယ်နော်ဒီရောတော့ဆိုင်ရအောင်အဲ့တော့ကျွန်တော်ခန္ဓာဆိုတာကိုပေါ့ဒီရင်တော့ရုပ်တော့ခန္ဓာဆိုတာသဘောပေါက်တယ်ဆိုတာစာတွေ့တယ်နော်အဲဂုတုရတွေစင်တာမြရရင်သဘောပေါက်ခဲ့လက်တွေ့မှာရေးတယ်ကျွန်တော်ထောက်ပြန်ပုံလေးတဲ့ဘောကြီးပြောင်းလဲနေတာပဲဒါခန္ဓာပဲလေကလောက်ပဲအခုကြာတော့ကိုကဒီပြန်နေတဲ့ပုံပြမှုကြီးတွေ့တယ်မခံနိုင်ဘူးအာဒါဘာကြောင့်ဖြစ်လာတာလဲနော်ဒီအဲ့ချိန်မှာပဲဒီပြန်နေတဲ့ပုံပြမှုကြီးမလိုချင်ဘူးဖြစ်လာရင်ဖြစ်လာမယ်ပျောက်ချင်လာတယ်ဒါပျောက်ချင်လို့မရဘူးသူကဖြစ်လာတာဘာကြောင့်ဖြစ်လာလဲခန္ဓာကြောင့်ဖြစ်လာခန္ဓာကြောင့်ဖြစ်လာတယ်ခန္ဓာကြောင့်ဖြစ်လာတယ်ဆိုတော့ကျင်းပန်းလက်ချက်တော့ပေါက်လာတဲ့အခါကျရင်ခန္ဓာဆိုတော့မလို့နော်ခန္ဓာအတရာကြလည်းမဟုတ်တော့ခန္ဓာအတရာကြလည်းမဟုတ်တော့လူချင်းကြလည်းမဟုတ်တော့တစ်ဆက်တည်းမှသူ့မိုးကြလည်းမဟုတ်သူ့ကသူဖြစ်လာတဲ့ဘောတော့ကိုယ်ရင်တိတ်ဘွားပြည့်ရတော့ကံကြောင့်ဖြစ်လာတဲ့ဘောတစ်ခုကဘာမှမိုးကြလည်းမဟုတ်ဖြစ်ဆရာလည်းမဟုတ်သတိဖြစ်နော်ချက်ချင်းမုန်းရင်ကျင်းရဥပ္ပခာနဲ့ဒီခန္ဓာကိုသဘောပေါက်တာနဲ့ဆိုရင်ဒီကနောင်မလိုချင်တဲ့စိတ်ဒုပ္ပတ္တဝင်လာတယ်။ဟုတ်ပြီနော်အဲ့ဒါ
由于有个许多啊，福建表论里头，你啥子包括个天南面哦，这个的，估计啊咯，他本表论到天南面那直播点，你说是因为巴拉，有的包巴拉，看着亚路皮拉的巴拉手多，那龙的娘他退了嘛，大屋里那种龙去的你，为那天干的你，那何必挨着？ကျွန်တော်ပြပရာ55မိနစ်ရှိပါပြီဝေဒနာဘလို့ကျူရမယ်ဆိုတာကိုကျွန်တော်တို့မူလရုပ်ကိုကျူရင်းနဲ့နော်ဒီသဘောတရားကိုနှလုံးသွင်းပြီးဆက်လာခဲ့တာအဲဒီသဘောတရားကိုနှလုံးမသွင်းခဲ့ဘဲနဲ့သဘောမပေါက်ခဲ့ဘဲနဲ့နှစ်ဘူးတွေဒူးတွေအဲဟူးကြမှာဝေဒနာနဲ့ရင်ဆိုင်တွေ့ရတဲ့သူတွေလည်းရှိကောင်းရှိမှာပါကိစ္စမရှိတော့ဘူးကျွန်တော်တို့အဲ့လိုလူတွေပဲဘလို့ဟိုရဆိုင်ရမယ်ဘလို့ဟိုဒီအန္တသဘောကိုသိအောင်ရှင်းမယ်ဆိုတင်သွားပြမှာနော်ကျွန်တော်တို့အရင်လုံးကရှိခဲ့တဲ့အခြေခံသဘောတရားကိုဒီဝေဒနာကိုရှိတဲ့အချိန်မှာအသုံးချမယ်ဆိုရင်အမတန်လွယ်ကူတဲ့အကြောင်းကိုနော်ပြောပြခြင်းဖြစ်ပါတယ်နော်အဲဒါကြောင့်အခုဒီနေ့ဒီမှာကြားတဲ့မိတ်ဆွေတွေဘလို့များတွေ့ကြုံတယ်ဘလို့များတက်ခဲ့ရှိတယ်စသဖြင့်ပြောပြပါကျွန်တော်တို့ဝိုင်းဝန်းချင်းချင်းဖြေချာကြပါမယ်နော်ပြောနိုင်ပါဘူးပြောမဆိုလက်လေးထောင်ပါပြောမဆိုလက်လေးထောင်ပါဒီကျေကျောင်းကိုရှိတယ်ရေနော်ကျွန်တော်ကာယ ानु ပဒနာပရိပဌာန်ကျွန်တော်ကြည်ညက်အောင်ပြီးခဲ့တယ်မကြည်ညက်သေးဆိုလို့ရှိရင်လည်းအဲဒီအဆွေနေတဲ့တွေကိုကျွန်တော်တို့ဒီကျူမာတင်တာရယ်အဲနောက်ပြီးတော့ဒီ we breathe we hope peace ပါလေ live တင်တာရယ်နော်အခုဆိုတော့ Facebook က live ဖြစ်နေတယ်နော် Facebook မှာလည်းရှိတယ် YouTube မှာလည်းရှိတယ်ကြံနားထောင်ပါဟိုဘယ်အပိုင်းမှာဘယ်လိုသွားနေတာရွှေချုံနေတယ်ဒါမှမဟုတ်ကိုယူဆဘလို့ဖြစ်နေလဲเนาะညာနာတံပြန်လေးခြင်းမှာဒီခြေကောင်ကြည်ညက်စာလေးခြင်းပြီးလို့ရှင်ကျွန်တော်တို့ဝေဒနာနုပတ္တနာเนาะကြာထိုင်တော့ဝေဒနာပေါ်တယ်ဝေဒနာရှိကြမယ်ဝေဒနာကိုယ်မှာလည်းပေါ်တယ်စိတ်မှာလည်းပေါ်တယ်ဝေဒနာခန္ဓာဆိုဒီကကိုယ်မှာပေါ်သောဝေဒနာနဲ့စိတ်မှာပေါ်သောဝေဒနာတွေပေါင်းစုပြီးတော့သတ်မှတ်ထားခြင်းဖြစ်တယ်ဒါဝေဒနာခန္ဓာလို့ခေါ်တယ်ကျွန်တော်တို့ဘုဖို့မှာပေါ်တော့ဝေဒနာရှိပါပြီနော်ဝေဒနာဆိုဒီကနော်နိဗ္ဗာန်တကားကိုခွင့်နဲ့တော့လို့ပြောကြတယ်နော်ရှုတတ်ရင်နိဗ္ဗာန်နည်းနည်းလေးမရှုတတ်ရင်ဝေဒနာမှာလက်မြောက်ဆုံးပြရတယ်ကဲတော်လုံးလုံးဖုံးလေးဖွင့်မယ်တော်လုံးလုံးနော်တော်လုံးလုံးဖုံးဖွင့်မယ်မင်္ဂလာပါဆရာโอเคပါခင်ဗျာပြောပါခင်ဗျာဆရာဟိုဆရာပြောတယ်လို့ပဲနှာသီးဝါကိုပထမကြည့်ရဆရာရကြည့်ကြည့်ချင်းမှာပထမဦးဆုံးဝေဒနာကကြောနာမှာစတက်တယ်တက်ပြီနဲ့ကျမဆက်ဆာချင်းထိုင်နိုင်နေမှာဖြစ်ပြင်မယ်လေကျမဒါကသူ့ဘာသူခန္ဓာကိုယ်ကြီးကဖောက်ပြန်တာပဲဆိုတော့တိုင်းထားလိုက်တဲ့အခါမှာနှာသီးဝါပဲပြန်ကြည့်လိုက်တယ်ကြည့်တော့ဒီဟိုကပြန်တွေ့ရဆရာဒီဒီဘာလဲဝေဒနာအဲ့ဒီကကြောနာဝေဒနာပျောက်သွားတယ်ပျောက်သွားတော့ကျမနှာသီးဝါပဲဆက်ကြည့်နေတယ်ဆက်ကြည့်နေတော့ဒီနှာသီးဝါရဲ့ဟိုအေးတာပူတာကိုကျွန်မမတွေ့ဘူးဒါနဲ့တိုးနေတာတွေရွေ့နေတာတွေအဲ့ဒီသဘောကြီးကိုကျွန်မတွေ့တယ်အဲ့လိုတွေ့ရင်လည်းထောက်လျှောက်ကတတိယလည်းမြဲတယ်ဝတိယလည်းကောင်းတယ်ဆရာဒီတိုင်းပဲကြည့်နေဒါပေမဲ့ပူတာအေးတာလုံးဝမတွေ့ဘူးမတွေ့ရင်လည်းဘာတွေဖြစ်လာလဲဆိုတော့ဆရာဒီဇတိတွေပေါ့နော်အဲ့ဒါတွေကဆုလာတယ်ဆုလာတဲ့အခါမှာကျွန်မဘလို့တွေ့လိုက်လဲဆိုတော့ခန္ဓာကြီးကစဖောက်ပြန်ပြီအဲ့ချိန်မှာငါဇတိမျိုးချင်းစိတ်ဖြစ်တယ်ဆိုတော့ကျွန်မမျိုးချလိုက်တယ်အဲ့လိုမျိုးပေါ့ဆရာထောက်လျှောက်ကဖြစ်သွားလိုက်တာကနောက်ပိုင်းဝေဒနာဆက်တက်တဲ့ခါမှာခန္ဓာကိုယ်ရဲ့ဒီအောက်ပိုင်းကပူတာတွေကိုလည်းကျမသိနေတယ်။ဒါပေမဲ့ကျမရဲ့စိတ်ကအဲ့ဒီကိုတွားလို့မရအောင်ဆရာ။ဒီနှာသီးဝါပဲမှာပဲနေနေရ။နှာသီးဝါမှာပူတာအေးတာမတွေ့ဘူး။ဒါနဲ့ခြေထောက်မှာတော့တွေ့နေတယ်။ဒါနဲ့အဲ့ဒီကိုကျမရဲ့အာယုံကပို့လို့မရအောင်။ဟုတ်တယ်အဲ့လိုဖြစ်တယ်။ပို့ကြမလို့စိတ်ကတွားလို့ရှိတယ်ခေါ်လိုက်ရမှာ။ဟုတ်ကဲ့ဆရာအဲ့ဒါနဲ့ကျမဒီပူနေတဲ့သဘောကိုလှမ်းတော့ကြည့်ရပါဆရာ။လှမ်းတော့လှမ်းလိုက်တယ်ပေါ့။မေးတာကလည်းလမ်းမကြည့်နဲ့စိတ်ကဒီအောင်ဒီမှာပဲသွားနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာကိုကကိုကမသွားနဲ့ဟုတ်ကဲ့ဆရာကျမအဲ့ဒီမှာမှားသွားလိုက်တာလွန်လန်းကြည့်လိုက်တဲ့အခါကျတော့
ပူတာလည်းတွေ့တယ်တွန်းတာလည်းတွေ့တယ်အဲအဲ့မှာစိတ်ကမငြိမ်တော့မငြိမ်တဲ့ခါကျတော့ဒီနာတိကိုမတွေ့တဲ့အတွက်ငါသတိလေးမြန်များနေလို့လားပေါ့ဆိုသတိကိုနည်းနည်းလျှော့တယ်လျှော့တဲ့ခါကျတော့ဆရာဘာဖြစ်လာလဲဆိုဟိုဘာလဲဟိုဟာပေါ့နည်းနည်းရော့တော်တော်ဖြစ်လာဟောသတိလျှော့လိုက်တော့ဒီမှာရှိတဲ့တွန်းတာတွန်းတာတော့သိမမြင်ရင်တော့ဟိုအဲ့ဒါဆိုငါဝရိယပုံနေတော့ဝရိယလျှော့လိုက်တော့နောက်ဆုံးသတိလည်းလျှော့ဝရိယလည်းလျှော့လို့ဆိုတော့နာတိကဟာပါပျောက်ပြောက်သွားတဲ့အကြောင်းဒီကနားတဲ့ဟာကြီးကအရန်တက်လာတာပေါ့ဆရာရဲ့အဲ့ဒါမခံနိုင်တော့ဘူးပေါ့နော်စိတ်တရားပြောင်းကုန်တော့လေအဲ့ဒါဆရာကိုမေးချင်တာကဒီနှာသီးဝါကဝင်နာထွက်တာပဲတည်တယ်ပူရာနေတာကိုမသိတဲ့သဘောကိုမသိလို့ရှင်ဆရာဒီဘက်ကဟာကိုရှူရမလားနှာသီးဝါပဲဆက်နေရမလားသိချင်တာလားဆရာဘယ်လိုလဲစိတ်ကနှာသီးဝါမှာရှိတာလဲဟုတ်ကဲ့ပါနှာသီးဝါမှာတတိရှိတယ်အဲ့လောက်လဲသမာဓိရှိလို့ခုနကလေဝင်နာထွက်တာတွေ့ရဆိုတမာတတိနဲ့တမာဟိုမှာခြေတော့မှာတတိလည်းမရှိဘူးတမာလည်းမရှိဘူးเนาะဟုတ်ကဲ့ပါဆရာအဲ့တော့တတိနဲ့တမာဒီနဲ့ရှိတဲ့နေရာကိုလက်လွတ်ပြီးတော့တတိနဲ့တမာကြီးကမရှိတဲ့နေရာကိုဘာသာလုံးပါဟုတ်လားဟုတ်တယ်ဆရာဆရာပြောတာတော့လက်မှတ်မိပါတယ်ဟုတ်ကဲ့နောက်တစ်ခုကအေးမဟုတ်ဘူးဒါလက်တွေ့မှာတော့ဒီကလည်းဖြစ်တယ်နောက်တစ်ခုကပူရတင်းနဲ့ပူရတင်းနဲ့ကိုကျွန်တော်တို့ကပြောထားတဲ့ပူရတင်းနဲ့ကိုစိတ်ကစွဲနေတာမဟုတ်ဘူးကျွန်တော်ပြောတာပူရတဲ့နဲ့တူတယ်ညည်တယ်စသည်အများကြီးရှိတယ်တကူတွေ့ရင်တော်ပြီဟုတ်ကဲ့ဆရာနော်ပူရာတွေ့မှမှန်တာမဟုတ်ဘူးတိုးတာတွေ့မှမှန်တာမဟုတ်ဘူးနော်တကူတွေ့ရင်တော်ပြီအဲ့တော့ဟုတ်ကဲ့ပါနာဒီဘက်မှာနံပါတ်3ရှိတယ်3ရှိတယ်တမာရီလည်းရှိတယ်ရှိတဲ့ကြောင့်မို့လေဝင်တာလေထွက်တာဒီဒါပေမဲ့ဒီမှာကပူရတဲ့နဲ့မတွေ့သေးဘူးမတွေ့သေးရင်ဘာလုပ်မလဲဒီညာကိုပဲ3ဆက်တာဟုတ်တယ်ဆရာ3ဆက်ထားရင်လည်းကျွန်တော်ကဘယ်လိုနှလုံးသွင်းနိုင်လဲဆိုတော့အိုးဒီလိုသွားနေရင်ကနေဘာဖြစ်လာလဲဒီနေရာမှာပဲဟုတ်ကဲ့နှလုံးမသွင်းဘူးနှလုံးသွင်းမထည့်ရသေးဘူးခုနဟုတ်ကဲ့ဆရာအရှုခံအရှုခံတဘောဝိပဿနာအရှုခံမတွေ့မချင်းနှလုံးသွင်းမထည့်အောင်ဟုတ်ကဲ့ပါနော်ဒီတစ်ချက်ရေးကြည့်တယ်ဟုတ်လားဟုတ်ကဲ့ပါဆရာမတွေ့မချင်းဝိပဿနာအရှုခံတွေ့ပြီဆိုမှနှလုံးသွင်းထည့်အောင်နှလုံးသွင်းနှလုံးသွင်းရှုခံခုနကပူတယ်ဟောပူသွားပါလားရေးတယ်ဟုတ်ကဲ့ဆရာဒီတော့လာယောဂနဲ့တူနေမယ်အမမြဲပါဘူး။ရဘလုံးကဟုတ်အတက်ထည့်လိုက်တာနဲ့နည်းနည်းလေးတော့ချော့သွားတာ။ဒါကသင်္ကန်းစားပဲလीနော်။နောက်တစ်ခါဆိုရင်သူပြတာပဲကိုစောင့်ကြည့်။သူပြတာကိုတွေးနေပြီလေဘာလို့နောက်တစ်ခုထပ်ရှာ။ဟုတ်ကဲ့ဟုတ်တယ်ဆရာ။ဟမ်အဲဒါတော့ပြနေပြီ။အမပြနေတဲ့ခါကိုပဲပြနေပြနေတဲ့နေရာမှာပဲနောက်ထပ်ဒီတဲ့ဒီတဲ့နော်ဘုရားကနာအာယုန်ဒီဘုရားကနာတဘောတွေထပ်တွေ့ပါပဲထပ်တွေ့ပါပဲကိုကဘာလုပ်ရမလဲစောင့်မဲကြည့်ရမလားစောင့်မဲကြည့်ဟုတ်ကဲ့ပါအဲသာသာလေးနဲ့စောင့်ကြည့်ရပါနော်အဲ့တော့ပဋိဌာန်းမယ်စောင့်ကြည့်မယ်ဟုတ်ကဲ့အဲ့တော့မှသူ့ရဲ့ဘုရားကနာအကြည့်ကပေါ်လာမယ်ကိုတဘောတူတူအဲ့ဒီတော့အဲ့ဒီမှာစိတ်ကလေးဆရာသိလားစိတ်ကသူကလေးဘယ်လိုလဲဆိုဝင်နာထွက်တာကြီးရလေအများတန်းကြီးအဲ့လိုဖြစ်နေတော့စိတ်ကမလို့ခြင်းဘောဆရာမလို့ခြင်းတော့ငါမလို့ခြင်းမလို့ခြင်းလည်းမရဘူးဟုတ်လေမလို့ခြင်းတော့လည်းမရဘူးအဲ့ကြတော့ငါ့ကိုဒုက္ခတွေပေးနေတယ်ပေါ့ငါမကြိုက်တဲ့ဟာကြီးပေါ့အဲ့လိုပြောတယ်အဲအဲ့ဒီတွေးတွေမို့သွားဒုက္ခပေးတာဟုတ်တယ်အဲ့ဒါတွေကကျမဒုက္ခတွေးတွေလုံးဝမထည့်ရဘူးအတွေးတွေလုံးဝမထည့်ရဘူးသင်္ကျင်လားဆိုရလားဝင်နေထွက်တဲ့လေအဲသင်္ကျင်လားမထည့်ရဘူးဆိုရင်မထည့်ရဘူးဒါကြောင့်မို့တွေးရင်မတွေးသိရင်မတွေးမတွေးရအောင်အဲ့ချိန်ကတွေးရမယ့်ချိန်မဟုတ်ဘူးနော်ဟုတ်ကဲ့ပါဘုရားနာအရှိကမတွေးမချင်းသင်္ကျင်မှုမထည့်ပါနဲ့ဟုတ်ကဲ့ပါလေကိုတွေးတယ်အဲ့နေရာလေးစကြည့်စောင့်ကြည့်ဟုတ်ကဲ့ပါလေကိုတွေးနေတဲ့အတိုင်းမှာစောင့်ကြည့်မဲ့အလုပ်ကိုလုပ်ရမယ်ဆိုသူစင်ကျင်တဲ့အလုပ်ကိုလုပ်လိုက်တော့မှန်ပါဟုတ်တယ်ဆရာဟုတ်တယ်ဆရာအဲ့လိုဖြစ်သွားတာပါဟုတ်ပြီနော်ဟုတ်ကဲ့ပါစောင့်ကြည့်လိုက်ပါစောင့်ကြည့်လို့ရှိရင်ပူတာဖြည်းဖြည်းတိုးတာဖြည်းဖြည်းထိတာဖြည်းဖြည်းအေးတာဖြည်းတစ်ခုတွေ့ပါလေတွေ့တော့မှသာစင်ကျင်ပါစင်ကျင်တဲ့အခါမှာလည်းကတကယ်တွေ့မှစင်ကျင်ပူသွားတာလေရက်ကနေပူတော့ရော့ကြသွားဟောမြင်ပါလားမာပူလိုက်တာတားပူတက်လာတယ်မြင်ပါလားကြောင်းနေနေပါလားဟဲ့ဟုတ်ဘူးနော်အဲ့တော့ဒီဟာလေးကတကယ်အခြေခံကြတဲ့သတိလူတဲ့တကယ်ကောင်သူကမတွေ့ဘူးမတွေ့ရင်စင်ကျင်ညာနေတဲ့လေပိုးဆိုးတယ်ဟုတ်တယ်ဟုတ်တယ်ဆရာအဲ့လိုတွေးလေဝေဒနာလွတ်လို့ပဲဟုတ်ကဲ့ဆရာပြောတဲ့လိုဝေဒနာကိုကြာကျွန်တော်တို့တွေးလေသတိလွတ်လေပဲဟုတ်ကဲ့အခုကကျတော့ခန္ဓာကိုယ်ရဲ့ရုပ်ပြန်တာကိုမကြည့်ရဘူးဝေဒနာကဝေဒနာကလူတိုင်းကြည့်တတ်တယ်ဟုတ်တယ်ဝေဒနာကလူတိုင်းကြည့်တတ်တာမဟုတ်လူတိုင်းတွေ့ဘူးတယ်ဘာလို့ထိုင်ရကြအောင်ဝေဒနာတက်တာဟုတ်ကဲ့ဆရာဒါပေမဲ့ခုနကအခြေခံนี่สนิทมันตีไปเนี่ยเวทนาตั้วยินใส่ไข้เวทนาเนี่ยเปล็ดล่ะหอบป่ะล่ะนะโอเคป่ะยามเมษิโยเนาะเวทนานี่มันลงได้อยู่ดิแต่แม้เวทนามานี่มั้ยเปล็ดล่ะจ้าเราเว้ยเอออะแล้วอะกูอ่ะเราตัวพี่สนิทก็ดีอาชีพมาจีญญ์ออกโห
ကျင်းရလာလို့ရှိရင်ဝိညာဉ်ပေါ်လာရင်ဒီအခြေခံတိုင်းတွားဟုတ်ပြီနော်အဲ့တော့အခြေခံရင်းကြည့်တယ်နော်ဟုတ်ပြီအဲ့ဒါဆိုနောက်တစ်ခါပြန်လေ့ကျင့်လာအောင်နော်ဟုတ်ပြီလားဟုတ်ကဲ့ပါဟုတ်ကဲ့နောက်ဆွေးနွေးမယ်ဒီကိုဇေယျတို့တော့ဤဂျူလင်metadata နားရည်များတယ်။ဒီကဖုန်းလေးဖွင့်တော့ကျွန်တော်ပြပါမယ်။ဟုတ်ပါခဏညလေးရှင်းနေကြအောင်။ဟုတ်ပြီ။ဆရာတို့ခုမေးချင်လို့ပါဆရာ။ဟုတ်ကဲ့ဒီပါ။ဆရာကြားပါလားမသိဘူး။ကြားပါလေကြားပါလေ။ဟုတ်ကဲ့ဟိုဒီနေ့ထိုင်တဲ့အခါကျတော့လေဆရာဟိုကျမကနည်းနည်းတော့အရှုခံတွေးဖို့အချိန်ကြာတတ်ပါတယ်ဆရာဒါပေမဲ့နောက်တဖြည်းဖြည်းကြာလာရင်ဆရာပြောတဲ့အတိုင်းပဲဝေဒနာတွေကိုတွေ့ရပေါ့နော်အဓိကတော့ခြေထောက်မှာဖြစ်တာပေါ့ဆရာတင်းလာတယ်အဲ့လိုတင်းလာတဲ့အခါမှာအဲ့ဒါကိုဟိုတနေရာထဲမှာရှုလိုက်မိတဲ့အခါကျလို့ရှိရင်တဖြည်းဖြည်းနဲ့ပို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 ့ပြီးတော့အဲတင်းလာပြီးတော့စိတ်ကနည်းနည်းဟိုမလိုချင်တဲ့စိတ်တွေပေါက်လာရင်အဲ့ချလို့ရှိရင်တိတ်ပြီးတော့ညီးကပ်ပြီးတော့ရှုလိုက်မိသလားလို့စိတ်ထဲမှာတွေးမိပြီးတော့နည်းနည်းလေးခွာပြီးတော့ရှုလိုက်တဲ့အခါကျတော့အဲ့ဒီဝေဒနာတွေကနည်းနည်းတော့ညော့သွားရင်ဆရာဒါပေမဲ့အဲ့ဒီအချိန်မှာအဲ့ဒီတနေရာရဲ့တင်မကပဲနဲ့ကျွန်တော်မှာပေါ့နော်တင်းနေတာတွေအဲနာနေတာတွေကိုတနေရာပြီးတနေရာတနေရာပြီးတနေရာတိနေတယ်အဲ့ဥစ္စာကအဲစိတ်ကပြားများနေတာလားကိုလုံးနေတာမှန်တာလားဆိုတော့ဆရာကိုမေးကြည့်ချင်တာပါဆရာအဲစိတ်ကပြားမများပါဘူးပြားမများလို့ဖြစ်တာပေါ့လေနော်ဒါမှတွေ့တဲ့အခါမှာခဏဝေဒနာတွေ့တဲ့အခါမှာပရမဝေဒနာတွေ့တဲ့သူတိုင်းသူတိုင်းဟာဘာတွေ့လဲဆိုပထမပုံရိပ်ပုံတရားနဲ့တွေ့တာများတယ်နော်တော်ရင်တော့တောင်းလို့ခဲလို့သာသဖြင့်အဲ့အချိန်မှာကျွန်တော်တို့ကအရေးကြီးတဲ့အချိန်နော်အဲ့တောင်းရင်ဆောင်ရင်ကြည့်တဲ့အချိန်မှာမြင်နေတဲ့အချိန်မှာနာရီပုံတရားကြည့်နေတဲ့ခါမှာသူ့တာတာလေးကစောင့်ကြည့်ရတယ်အဲ့အချိန်မှာစိတ်အေးဖို့လိုတယ်အဲ့အချိန်မှာစိတ်ပြားနိုင်ပေါ့ခုနတွေ့ကြတဲ့တတိယပြက်ပြက်သွားမှာပဲအမရီယာရောကြပါဘူး။ဟုတ်ကဲ့။တနင်္လာကိုတွေ့ပဲစိုက်ပြီးတော့ကမကြည့်ဘူး။ဒါကခုနကရံမိတ်ဆွေဆွေးနွေးခဲ့လို့ပဲစိုက်ပြီးတော့ကြည့်တော့တင်းအားတွေထွက်လာတယ်။ဒါလေးရှော့ကြည့်လိုက်တော့ပုံရှိလို့ရှိရင်သူ့မှာဘာသဘောရှိလဲဆိုတာကိုကျွန်တော်စောင့်ကြည့်ရပါဘူး။နော်။ဒီနာရီကျင်းနေကြိုက်တယ်ခဲတယ်ဆိုတာကပုံရံသဘောလို့ပညာလေခေါ်သူကဘာကြောင့်ဖြစ်တာလဲเนาะအဲ့ဒီဉာဏ်မှာရှိတော့เนาะယုတ်ဒီတန်တန်းကဖောက်ပြန်ဖြစ်တာယုတ်ဒီကိုဘယ်လိုတွေ့နိုင်လဲယုတ်ရဲ့တဘာဝဖြစ်တော့ပူတော့တင်းတော့တူတော့သဘောတွေဟာကိုတွေ့နေယုတ်ကိုတွေ့နေအဲ့ပူတော့တူတော့တင်းတော့သဘောတွေဟာတန်တန်းကဖောက်ပြန်နေလို့မခံနိုင်တော့ဘူးဖြစ်တယ်ဆိုတဲ့အသိဉာဏ်ကြားဖို့ပြတ်เนาะပူတော့တူတော့ဒီတော့တော့ဘောဘောလာတဲ့ဒီတော့တောင်းကြည့်ရတောင်းကြည့်မှသူဖောက်ပြန်တာဒီဒီတဏျာမှာမတွေ့လို့နောက်တဏျာကြောင်းနေနောက်တဏျာမှာပဲဒီမှာမဟုတ်နော်အဲ့တော့တဏျာကြောင်းဘူးထက်ကိုဒီပေါ်နေတဲ့နေရာမှာပဲစိတ်တူတူငြိမ်းတာသာသာလေးစောင့်ကြည့်နော်သူ့ဘာသူအဲသင်ရှားတဲ့ရုပ်ဖောက်ပြန်မှုကြီးချမ်းသာတဲ့ရုပ်ဖောက်ပြန်မှုကြီးပေါ်လာပါလိမ့်မယ်ပေါ်တော့မှကျွန်တော်တို့ကနှလုံးသားထည့်ရအောင်နော်ဝိပဿနာအဖြစ်ကပေါ်လာတော့မှသူကနာတာဝိပဿနာအဖြစ်ကမဟုတ်သေးဘူးနာတာကျွန်တော်တို့တတိပဋ္ဌာန်တတိပဋ္ဌာန်တာပဲရှိတယ်နော်ဒီနာတာဒီမှာဘာကြောင့်နာလဲဆိုရဲအဖြစ်ကိုတွေ့တော့မှဝိပဿနာအဖြစ်ကစတဲ့သောသောကပညာအဖြစ်ကနောက်တော့မှပရမအဖြစ်ကပရမရှိဗံတွေ့တော့မှစိတ်ပင်တော့နှလုံးသင်တော့သဘောတရားဖြစ်ရဟုတ်ပြီနော်အဲ့တော့နောက်တစ်ခေါက်အထုံးတဲ့ခါမှာဘယ်နေရာပဲတွေ့တဲ့နေရာကိုပရမမှန်နေပြီလေတာတာလေးကြည့်ရမှန်နေပြီဆက်ပြီးတော့စောင့်ကြည့်ရမယ်အစားတခြားအလုံးကြီးလည်းစိတ်ကနော်အဲ့တော့ဆက်ဆောင်လိုက်ပြီးတွေ့ပြီနော်ဟုတ်ကဲ့ပါဆရာကျေးဇူးပါ
โอเคนาวเดียวนี่มั้ยเดี๋ยวมั้ยกูซื้อยารู้กูซื้อยาป้องนี่พ่นไล่ก่อนโอเคโอเคเดี๋ยวได้มั้ยทีนี้ถ่ายนามาถ่ายรู้ยาไปเสียไอ้ไส้ก็หงิงว้าพี่ในเฉยมาขาไหลโหลไปตีนี่เลยข้างเนี่ยตีนี่ในเนี่ยเดี๋ยวไปเปียงแล้วญาแล้วเปียงแล้วไอ้เปียงน่ะเองเลยตรีถามไปเสียถ่ายเนี่ยเฉยแท้อคุสนะปยัตนาบาขึ้นนี่เลยสรุปจะเนี่ยเฉยนี่มาเลยสนะจูซาพี่แล้วตรีถ่ายเลยพอเสียแต่ว่าไอ้ตรีถ่ายนี่ดูว่าไส้ล้อนี่เนี่ยอเส้นไม่ปิวขึ้นนี่โหลไอ้ลอนี่สมบูรณ์อ่ะไอ้ลอนี่สมบูรณ์ไอ้พวกอ่ะโฟมันด่าเราอ้าวไม่น่าไปออกเดี๋ยวอ่ะโอเคยาละไอ้จ๋าจ๋าทีนี้ญาติมัดตาမျိုးส่วนมัดลุยาไปใช่มัดลุยาเลยสรว่าไส้ก็เลยหนีเนี่ยพี่รอไอ้တင်သွားတဲ့နေရာနားတဲ့နေရာကြီးတည်ရပါတော့ဒါပေမဲ့ဒီနေ့မှာငကူကလေးရရင်ဆိုတာခြေောက်ကတန်ဖြစ်နေရရှိတယ်။အဲ့ဒန်ဖြစ်နေတာကိုမခံနိုင်တော့အချိန်ကြာလာတဲ့အချိန်မှာတော့ရွှေ့ပါတယ်။ဟုတ်ဟုတ်အဲ့လိုပါလေ။ဒဏ်ရာတစ်ခုရှိလို့နာကျင်ကြိုက်ခဲနေတယ်ဆိုရင်မျက်လုံးမိတ်ပြီးမှတ်တာလည်းဆိုင်မျက်လုံးဖွင့်ပြီးမှတ်တာပုံတက်တောင်တက်တာရှိတယ်။မျက်လုံးမိတ်လိုက်ရင်စိတ်ကနည်းနည်းပူတင်းသွားတယ်နော်အဲ့တစ်ချက်လေးပဲပူစားပြီးကာကကြလို့ရှိရင်အဲ့လိုစိတ်မငြိမ်ဘူးစိတ်ကလည်းမငြိမ်ဘူးနာကျင်မှုကလည်းစော်ရရပြင်းထန်နေတယ်ဆိုရင်ကိုယ့်ဘက်ကအစင်းနဲ့မဖြစ်သေးဘူးဆိုလိုတာပေါ့နော်ကိုယ့်စိတ်ကအစင်းနဲ့မဖြစ်သေးဘဲနဲ့ကိုယ့်ဘက်ကဝေဒနာပြင်းထန်နိုင်ပြနေတယ်ဆိုရင်နှလုံးလေးဖွင့်ပြီးတော့ဒါသာလေးမှတ်ကြည့်ပါဒါဆိုရင်နော်ကိုယ့်ဘက်ကစိတ်ကကျော့သွားပြီးတော့သူ့ဘက်ကအဖြစ်မှန်တိုင်းတွေ့ပါတယ်နော်ဒါလေးတွေကကျွန်တော်ချင်းကပ်ပုံလေးပေါ့နော်ဟိုသူကလည်းသူကိုယ့်ဘက်ကအစင်းနဲ့မဖြစ်သေးဘူးသူ့ဘက်ကတင်းလာပြီတင်းလာချိန်မှာကိုယ်ကနှလုံးလေးတော့အတတိထားလိုက်လို့ဆိုရင်တတိရလည်းမကောင်းဘူးဒီမာရီကလည်းမကောင်းဘူးခုနမကျေနပ်တဲ့စိတ်မလိုချင်တဲ့စိတ်ကြအရင်ရောက်နေပြီးတော့သူကအရင်ရောက်နေတာလေအရင်ရောက်နေပြီးတော့ဒါကိုဖယ်ရှားခြင်းနဲ့စိတ်ကြည့်နေဆိုလို့ရှိရင်ခုနကဝိဒနာအမှန်တိုင်းလည်းမတွေ့ဘူးပို့ပြီးတော့ကြီးပြည့်နေလို့ပြင်တယ်ကိုကလည်း5မိနစ်လောက်တွေ့တော့ခဏလောက်ကြာတယ်လို့ပြင်ပြင်တယ်အဲ့တော့ကိုကမလိုချင်တဲ့စိတ်ကပြင်တော့အဲ့လိုမျိုးဖြစ်လာခဲ့ပြီးဆိုတော့ဘုံအရင်ရက်တည်းကโยโย่ก็อยู่ตรงอ่ะပြောတယ်လို့ပဲညလုံးလို့ဖွင့်လိုက်ပါနော်ဟုတ်လားဒါဆိုရင်ねဟုတ်ပုံမှန်လေးပြန်ချင်းကလည်းရတော့ပါလေနော်ဒါလည်းဖြစ်တတ်ပါပဲကိုမင်းကျော်ဦးလက်ထောင်နာတွေ့ပါရင်တော့ဝါဆိုးလေးလက်ထောင်နာတွေ့ပါရင်ရောမဲ့သူကုန်လို့ပြင်ပြောပါဟုတ်ပြီဒါတော့ဟာဆိုဖြစ်နေပုံဖွင့်ပြီးတော့ပြောပါဆရာရှင်ရှောက်လို့ရပါရှင်အဲရပါလေခင်ဗျဆရာရှင်ခေါရောပြူပါလေဆရာဆရာဟိုမနေ့ကကြာတော့လေဆရာတရားဆိုင်တဲ့အခါကျတော့နူးညံ့နဲ့လေလေဝင်လေထွက်လေလေကိုတွေ့ပါတယ်ဆရာအင်မတန်မှနူးနူးညံ့ညံ့လေးတွေ့ရပါတယ်နူးညံ့မီတပြည့်ဝင်လေထွက်လေလေရเนี่ยโหดาฉิเนราโตบีฉิเนราเวโหอัจฉุเสมาอัจฉุยินอัคคลีดาป่าวนี่ตัวโหเวอมิกโกเพียๆๆฉิเพียๆๆฉิเอลุปုံซันนี่คันซาบาเสียโหดาฉิติใส่ไปบาเลยเสียแล้วแม้เนกาลิซาอามเนลาเวไล่ไปเลยเสียနောက်တစ်ခါနေ့တော့တနားရီလောက်တိုင်လိုက်ပါတယ်နေ့နေကြတဲ့အခါကျကျန်းပြီးတော့ဘယ်လိုဖြစ်လဲဆိုတော့ဝင်းလေးထွက်နေရတစ်ခါလဲမတည်ငြိမ်နဲ့နေ့နေ့ညနာအန
နမှာကိုနေရတို့ဒီနေရတို့လိုက်ကိုနေရထောက်ထားလိုက်ထောက်ကန်နီးတစ်ခါလေးဟိုရွက်ဆောင်သွားမလားအောင်ရပါလေထောက်အဲဝါရောကဟိုတိစိတ်မြင်လေးအဲ့လိုပြပါရစေ။အဲ့ဒါတိစိတ်စိတ်များဘယ်လိုဖြစ်โอเคဟုတ်ကြတယ်ဘုရားနာအားတွေကတခါတခါလဲနူးညံ့ပါလေတခါတခါလဲချမ်းသာပါဒါတွေကဘာမှလုပ်လို့မရဘူးခန္ဓာကဲအနတ္တသဘောတွေပဲသူကသူမျိုးစုံဖောက်ပြန်နေမှာပဲကိုကနူးညံ့လဲဩနူးညံ့နေဖောက်ပြန်နေသိရမှာပဲကျန်းတဲ့လဲကျန်းတဲ့ဖောက်ပြန်နေမမြဲဘူးဒါကိုယ်သဘောမဟုတ်ဘူးစသည်ဒါတွေပဲနှလုံးသွင်းရမှာပဲနော်အဲသွင်းနေကတော့အတိမြေသဘောတွေပဲနော်ပြတာရှိလို့သိတာပဲနော်သတိဖြစ်တဲ့အလုံးကျင်းသွားလို့ဆိုရင်ဘုံတဘောရီစိတ်တဘောရီကဒီခန္ဓာရငါခန္ဓာမဟုတ်ငါတွေ့ချာနေကြလည်းမဟုတ်ဘူးဒါဖြစ်ချင်တယ်လည်းမဖြစ်ဘူးစသည်ဖြင့်ပြီးသွားရင်ဒါတွေ့တာမှုပြောသွားမှာပေါ့နော်ဟုတ်ကဲ့ဘုံမင်းကျော်ပြောလို့ရပါဘူးโอเคกูมินโชว์ပြောပါခင်ဗျာဟုတ်โอเคပါเสียจนติถ่ายเนี่ยခါမှာเราไว้ซะပြီးတော့ถ่ายเนี่ยခါမှာဝင်လေထွက်လေကိုမှတ်ပါတယ်เสียဝင်လေထွက်လေမှတ်တဲ့ခါမှာဟိုโอเคတစ်လေးကြာလာတော့ပျောက်သွားပါတယ်ပျောက်သွားပြီးတော့ကျွန်တော်အဲ့အနေဒီတိုင်းပဲကျွန်တော်ဝင်လေထွက်လေရှူနေနေပဲကျွန်တော်စောင့်နေပါတယ်စောင့်နေနေဝေနာပေါ်လာပါတယ်เสียဝေနာပထမကားနောက်မှာပေါ်ပါတယ်ပေါ်လာနေပြီးတော့အဲ့ဒါလေးတော့ကျွန်တော်စောင့်ကြည့်နေပါတယ်အဲ့ဒီကနေတခါနောက်တခါကျွန်တော်တို့ဒီတင်ပါအောက်မှာထိုင်နေနေရာမှာဝေနာနည်းနည်းပြင်းလာတာပေါ်လာပါတယ်ပေါ်လာကျွန်တော်အဲ့ဒါနဲ့ဟိုအဲ့ဒါကိုအရန်ကျွန်တော်ဝရိယစိုက်ပြီးတော့ကြည့်တဲ့အခါကျတော့ဘာမှတိတ်ပြီးတော့မထူးကြဘူးပေါ့နော်အဲ့ဒါနဲ့ဆရာပြောတာသတိရပြီးတော့အဲ့ဒါကိုနည်းနည်းရှော့လိုက်တယ်ခွာလိုက်ပြီးတော့ကျွန်တော်လည်းကြည့်လိုက်တဲ့အခါကျတော့နည်းနည်းလေးဟိုဖိနင်းရှင်းတင်းလေးတွေ့ရပါတယ်ဆရာအဲ့လိုခံစားရတယ်ပေါ့နော်အဲ့တော့ခုနပြောလို့ဟောဒါဖိထားလို့ဒီဖိနင်းရှင်းလေးဖြစ်တာပဲဆိုတော့အဲ့လိုဖြစ်တယ်ဆရာနောက်ပြီးတဲ့အခါကျတော့ပူလာတာလေးတွေ့ရပါတယ်နောက်တစ်ခါကျတော့အဲ့မှာကိုယ့်ရဲ့ဒီပေါ့နော်ဒီအောက်ပိုင်းနေမှာဆိုလို့ရှိရင်ဟိုအဆက်ပြောက်ကလေးတွေကဟိုပေါ်လိုက်ပြောက်လိုက်လို့ဟုတ်အဲ့လိုလေးတွေ့ရပါတယ်ဆရာပြီးတော့နှလုံးခုန်တန်လို့ဟာကိုနှလုံးခုန်တန်ကိုဟိုကြာအော်နေတိနေပါတယ်ဆရာအဲ့ဒီဟာလေးကဟိုမှန်ပါလားလို့ဆရာအဲ့ဒါလေးကဟုတ်ကဲ့မှန်ပါတယ်အခုကတတိကောင်းလာလို့အများကြီးတွေ့နေပါဘူးเนาะဟုတ်လားတော်တော်ဆရာတော့ဒီကိုဘောကနေပြီးတော့တခြားနေရာကတတိစိတ်မရောက်ဘူးပေါ့လေเนาะကိုဘောမှာတော့စိတ်ကရှိနေပြီဒီချက်ကမှန်ပါတယ်နောက်တစ်ခုကလည်းတတောင်တစားလေးရှိတဲ့အခါကျတော့ငါတမာရီလက်ထိုက်လျောက်ရလာတယ်နော်ဒါပေမဲ့ခုနကအပေါ်ရန်ဒီကိုပဲကြည့်နေစီဖြစ်နေစီတယ်ဒီခုနကိုဘုံမှာဖြစ်ပေါ်လာတော့ပေါ်ရမြအားလုံးကနော်သူ့အောက်ထဲမှာအကြောင်းရှိလို့ပေါ်လာအဲ့အကြောင်းကရုပ်ပဲရုပ်ခန္ဓာပဲကျန်းတဲ့ရုပ်ခန္ဓာရုပ်ပဲပေါ်ပြန်လို့ပေါ်လာအဲ့အထိကိုကျွန်တော်တို့သွားမှာနော်အဲ့အထိသွားတော့မှဟောဒီနေရာကြီးတော့ဒီလိုအထဲကရုပ်တွေဖောက်ပြန်လို့ပေါ်လာတာပါပဲ။เนาะဒီရုပ်တွေကလည်းဘာကြောင့်ဖြစ်လာလဲ။ကိုယ့်ရဲ့အတိတ်ကံကြောင့်ခန္ဓာကြီးရလာလို့ဒီရုပ်တွေပါလာတာ။အဲ့ဒီအထိကိုကျွန်တော်ကမြင်သွားပြီးသွားမယ်။เนาะအခုလောလောဆယ်ကိုမင်းကျော်ကမိမိကိုယ်ပေါ်မှာသတိရှိနေပြီးစိတ်လည်းတတောင်တတန်နဲ့ဖြူရပြီးတွေ့နေတာလည်းတွေ့နေပြီ။ဒါပေမဲ့အပေါ်ရန်အရောပဲတွေ့နေတယ်။เนาะအောက်ရောတွေ့ဖို့အတွက်ပါလို့ရမယ်။တနည်းအားဖြင့်ဘွယ်ပေါ်တဲ့နေရာတစ်ခုကိုတည်တည်ငြိမ်ငြိမ်လို့စောင့်ကြည့်
ไอ้ส่งจีอ่ะเยน่ะแท้ดีป่ะสมมุติว่าเมษุเดียวคุณลูกก็เลยไอ้ส่งจีน่ะไม่ป่าตัวได้ก็ไม่รู้ตัวก็ช่อทับไปเนาะคุณมิ้นท์เนี่ยก็เลยกูมันลาบีโหกูอยู่ว่านะออบเจกต์พออายุมายောက်ล่ะส่งจีบ่จังว่ะเนาะส่งจีมาสุจีอ่ะตบาวอ่ะอมันพอเลยไอ้ตบาวอ่ะอมันพอတော့มาအမြဲတော့သဘောဆင်းရဲသဘောဖောက်ပြန်တဲ့သဘောကျုပ်သဘောစရသဘောတွေတွေ့အဲ့ဒီသဘောတွေကကိုယ်မပိုင်တဲ့သဘောတွေဒီဘက်ကဖြစ်လာတဲ့သဘောဒီဘက်ကဖြစ်သွားတဲ့သဘောအဲ့ဒါမှညာစပွင့်ပါလေနော်ဟုတ်လားအပေါ်ရနေတွေ့နေတာကတော့မှန်တော့မှန်လားနီးခုနအတွင်းသဘောကိုနည်းနည်းရှားဖို့တော့စောင့်ကြည့်လို့ပါတယ်အတင်းအားဆိုင်ဆရာမလို့နော်အတင်းဆိုင်လည်းမတွေ့ဘူးနော်နောက်တစ်ခုကစောင့်မကြည့်ပဲနဲ့အဲ့ဒီစင်ကြင်မှုတွေထဲနေတယ်မတွေ့ဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့တော့စင်ကြင်မှုမပါအတွင်းမပါဘာမှမပါပဲနဲ့တည်တည်ချတာလေးပဲစောင့်ကြည့်ဟုတ်ကဲ့ပေါ်လာရင်ကျွန်တော်ကဝိပဿနာအစီအကံပေါ်ပြီးဆိုရင်ချိန်ဆက်သွားလို့ရတယ်ဟုတ်ကဲ့ဟုတ်လားဝိပဿနာအစီအကံပေါ်ကနီးပေါ်တော့မယ်နော်နေရာရောက်လာပြီဒီနေရာမှာကျွန်တော်နဲ့ထပ်ပြီးတော့ချိန်ချာလိုက်ရပြီဟုတ်ပြီနော်ဆရာဟုတ်ကဲ့ပါဆရာ။နောက်တစ်ခါထိုင်တဲ့အခါကျရင်ကျွန်တော်တို့ဘေးနေရာပဲပေါ်ပေါ်ပေါ်တဲ့နေရာကိုအားပေးပြီးခေါင်းမဖြေပိုက်ပေးပြီးတော်တာလေးပဲစောင့်ကြည့်ပြီးပါအောင်။နော်။ဟုတ်ကဲ့။အကြည့်ကတော့ဒီတော့တင်ပေါ်တူတော့တိတိဆိုရင်သူရမှာမြေတော်ဆင်းရဲတော့စသည်ဖြင့်ဆက်လက်ပြီးတော့ပေါ်လို့ရပါဘူး။နော်။ဟုတ်ကဲ့။ကျေးဇူးပါဆရာ။ဟုတ်ကဲ့ပါဆရာ။ကိုမျိုးမင်းပြောပါမယ်ကိုမျိုးမင်း။ကိုမျိုးမင်းဖုန်းလေးပွင့်လိုက်ပါ။ဆရာမင်္ဂလာပါဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါကိုမင်းမင်းဟုတ်ဆရာဒီနေ့ထိုင်တော့ဗောနော်ပထမဆက်ဆက်ထိုင်တဲ့အချိန်တော့အဲနာတိပြဟိုတတိတောက်လျှောက်ထားပြီးတော့ထိုင်တာဗောနော်ထိုင်ပြီးတော့ကြာလာတဲ့အခါကြာတော့ဝေဒနာဆက်တက်တဲ့အခါဗောနော်အဲ့ဒီအခါတည်းရတယ်ရောဝေဒနာဟိုအတာလေးပဲကြည်နေတာဗောနော်ကြည်နေတော့သူဆောင်းကြည့်နေဟုတ်သွားပြီးတော့ဟိုမလို့ကျင်တဲ့စိတ်တယ်မပြေဘူးဟိုအဲ့တော့ရှာနေတဲ့သဘောလေးတွေပဲဖြစ်နေတာပေါ့နော်အဲ့ဒါကိုတည်နေတယ်တည်နေပြီးတော့စိတ်ဘက်ကိုပြန်ကြည့်စိတ်ဘက်ကိုကြည့်တဲ့အခါကျတော့အဲ့ဒီမှာဟိုတည်သဘောလေးပဲပေါ့နော်အဲ့ဒီပုံမှာဟိုငိမ့်စိတ်ထဲမှာတော့ငိမ့်အေးနေတာပေါ့နော်လှူရှာခြင်းစိတ်တည်းမရှိဘူးဘာဟိုဘာခြင်းဆိုတဲ့စိတ်တွေအဲ့ဒီဟာမရှိပဲနဲ့အဲ့ကြည့်တဲ့ဟာလေးကိုပဲပြန်ကြည့်နေတာပေါ့เนาะအဲငိမ့်အေးတဲ့သဘောလေးကိုအဲ့ဒီဟာကိုပြန်ရှုမယ်ဆိုလို့ရှိရဆရာဟိုအဲ့ဒီမှာလက္ခဏာတင်တာပေါ့เนาะဒီငိမ့်အေးတဲ့သဘောဆိုတာကလည်းဒီတမာတိတွေတည်ကြည်တာလေအဲ့ဒီအတွက်ကြောင့်စိတ်ထဲမှာငိမ့်အေးပြီးတော့ဝေဒနာဘဝအခါကြတော့လေသူ့တဘောနဲ့သူဖြစ်နေတာကိုတိတဘောပဲဖြစ်နေတယ်ဆိုတော့ဒီရောက်စားတဲ့အကြောင်းတိုက်ဆိုင်လို့ဖြစ်တာတာပဲအကြောင်းမတိုက်ဆိုင်လို့ရှိရင်မဖြစ်တာဆိုတော့အဲအနတ္တတဘောကိုဟိုစင်ကျင်တင်တာဒီတိုင်းအဲငိမ့်အေးတဲ့တဘောလေးကိုပဲဒီနောက်ထပ်စိတ်တွေနဲ့ဟိုတိပဲတိနေတင်တာမတည်စရာအဲ့ဒါလေးတည်ကျင်တော့ပါသူကငိမ့်အေးတဲ့တဘောကပိုတင်ရှားတယ်ဆိုရင်ငိမ့်အေးတဲ့တဘောကိုရှိလို့ရတယ်ဒါပေမဲ့ငိမ့်အေးတဲ့တဘောကိုကျင့်နှက်ခံစားနေရင်တော့ဒီဟာဝိပဿနာမဟုတ်တော့ဘူးဖြစ်သွားတယ်နော်ဒါကခံစားတော့တာဟုတ်ဝိပဿနာဆိုဒီကဝိပဿနာအာယုံတွေ့ရမယ်ဝိပဿနာသဘာဝတွေ့ရမယ်ဒါမှဝိပဿနာဖြစ်တယ်ဒီနော်အဲ့ဒါဒီစုံတစ်ခုတွေ့လို့ကဆက်လက်မရှိမှပဲနဲ့ဒါလေးကိုချိန်လိုက်ပြီးတော့စောင့်ကြည့်နေတယ်ဆိုလို့ရှိရင်သမထပြန်ဖြစ်သွားမယ်ဝိပဿနာမဟုတ်တော့ဘူးအဲ့တော့ငြင်းငြင်းတဲ့သဘောတွေ့လို့ရှိရင်ဝိပဿနာသဘောဒီကနော်ဝိမင်းစင်းရဲ့အစိုးမြသဘောကဝိပဿနာအာယုံစစ်နော်ဝိပဿနာသဘောစစ်အဲ့ဒီဘောတစ်ခုခုတွေ့အောင်တော့ကျွန်တော်တို့စောင့်ကြည့်ရမယ်။နော်။ငိမ့်အင်းနေတဲ့သဘောလေးကိုစောင့်ကြည့်လို့ငိမ့်အင်းနေတဲ့သဘောလေးကမတည်ငြိမ်ဘူး။တိုးလိုက်ရောလိုက်ဖြစ်တယ်ဆိုရင်ဒါပြောင်းလဲနေတဲ့သဘောပဲ။နောက်တစ်ခုစင်ကျင်မှုထဲကျင်လိုက်ရတယ်။စောစောကလူငိမ့်မှုတွေကမရှိဘူး။အခုရှိတယ်။တော့ချစ်ဒါလေးစင်ကျင်ရတယ်။တချို့ဆိုရင်ဒုက္ခဝေဒနာမကျင်တဲ့ဒုက္ခဝေဒနာကြီးခံစားပြီးတော့မှအေးကြမ်းတော့ရှိတယ်။ဟောအဲ့လိုဆိုရလို့ဆိုရင်အဲမချင်တဲ့ဒုက္ခဝေဒနာကြီးလည်းဒီစိတ်မှာပဲရှိနေတယ်ဆိုတော့ကိုကလုံးတင်နိုင်လို့ရှိတယ်။အဲ့လိုနှစ်ခုကနှလုံးတင်နိုင်ဖြစ်ကောင်းတယ်။ဘာဖြစ်လို့ဆိုရင်ဂျင်းနဲ့တားလည်းအတူမရှိဘူး။မြဲလည်းမရဘူး။မချင်တဲ့တားလည်းဒါမရဘူး။အတူအနှစ်တာရမရှိဘူး။ဆိုတော့
နိုင်ရှင်ကြီးတွေ့သွားတဲ့အခါမှာသူကအဲ့မှာဥပိ္ပခါကိုလောင်းရှာတော့သွားတယ်။ဒီနောက်မှုတစ်ခုရဲ့ကိုတာယာနေတယ်ဆိုလို့ရှိရင်ဘုရားမငြဲသဘောဆင်းရဲသဘောချိန်တတ်အောင်ဆင်းရဲတယ်ဘလုံးမရှိမှလို့မလွယ်ဘူး။ဒါကသူက indirect ပဲရှိလို့ရတယ်။အဲဆိုတော့ကဆင်းရဲသဘောပေါ်ခဲ့ပြီးတော့မှအခုချိန်တဲ့သဘောဖြစ်တာမျိုးဆိုရင်တော့အော်ဆင်းရဲတာတလည်းချိန်တာတလည်းဖြစ်နေပါလားဆိုတော့ဒါဒုက္ခသဘောပဲဆင်းရဲလို့ရတယ်။နော်အဲ့တော့အနတ္တသဘောဆင်းရဲဘူးကြလားကိုကိုယ်တိုင်ကြိုက်လို့ဆင်းရဲတဲ့သဘောဆင်းရဲလို့မရဘူး။ဟုတ်ကဲ့။နော်အဲ့တော့ဒုက္ခဝေဒနာဆင်းရဲစုမခက်တယ်ဆိုတာဒီသဘောကြောင့်ပဲ။ဒါရောမတင်ချလို့ဒုက္ခဝေဒနာကြတော့တဏှာဒုက္ခဝေဒနာရင်းနာရင်းနဲ့ခိုက်တက်ခဲ့တဲ့ပူတယ်တင်းတယ်တိုးတယ်ဖြစ်နေကြတာအားဒါကြီးဆင်းရဲလိုက်တာဆင်းရဲလိုက်တာဆိုတာကမဆင်းမဆင်းခြင်းပဲလေသူကသူအော်တိုမက်တစ်ပေါ်လာဟုတ်လားအဲကောင်မင်းရဲ့ဆင်းရဲအဆိုးများဆိုတဲ့သဘောတွေကဒုက္ခဝေဒနာကိုရှိမှဆိုရင်တော့တော်တော်လေးတတိကြီးရလိမ့်မယ်တတိမကြီးပဲနဲ့ဒီတိုင်းကြည့်ုံမဲ့ကြည့်တယ်ဆိုရင်တော့ခုနကသဘောမပေါ်ပဲနဲ့မျောပါဟုတ်ကဲ့။နော်။အဲ့ဒါကရှေ့ဝင်လာလေပေါ်တယ်။နော်။ကိုကဒုက္ခဝင်လာလို့မျက်စင်းရဲ့ရှိရတာလေအဆင်မပြေဘူးဆိုလို့ချင်းရှေ့ဝင်လာကိုကျွန်တော်ကပြန်ပြီးတော့ရှိအောင်ပါ။ဟုတ်ကဲ့။အဲ့တော့ဒီနေရာမှာဒီနေရာမှာကျွန်တော်တို့ညံမဖြစ်ရင်နောက်တစ်ညံမှာပြောင်းပြောင်းအောင်။နော်။အဲ့တော့ရှေ့ဝင်လာကိုစစရှိခဲ့တော့မှာကဝင်လာရဲ့အကြောင်းရင်းဖြစ်တဲ့ကိုယ်တော်တူတော်တင်တော်သဘောတွေ့ရတာမတွေ့ခဲ့ဘူးလားနောက်တစ်ခုကနော်သူရဲ့နှိမ့်ဆက်တဲ့သဘောနားရခြင်းနဲ့ကြက်တဲ့သဘောနှိမ့်ဆက်တဲ့သဘောတွေ့ရလားဒါလေးတွေပြန်ကြည့်အောင်နော်အဲ့တော့အရှုကံတော့တွေ့နေတယ်သူရဲ့လက္ခဏာမတွေ့ဘူးဆိုရင်လက္ခဏာမတွေ့ဘူးဆိုရင်ကျွန်တော်တို့ကအော်တာနိတ်နီလန်ဖြစ်ဒါတော့ဖြူပါအောင်ဒါအဲ့တော့ဒီအရှိကကျွန်တော်တို့လက္ခဏာတွေ့လောက်အောင်ညံဖြစ်လောက်အောင်ကျွန်တော်အမ်ဆိုင်နိုင်ဖြစ်နေတယ်နော်ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဥပိ္ပခာဝိညာဉ်လည်းထုံနေလောက်အောင်မယ်ဥပိ္ပခာတော့ဖြစ်နေတယ်ဒါပေမဲ့သူရမမြဲစင်းတဲ့ဘောကမရှိတတ်ဘူးကိုယ်မပိုင်တဲ့ဘောလည်းမရှိတတ်ဘူးသူရအဲ့ညာမှာတင့်နေတယ်နော်အဲ့ကြတော့သူရဒီခုနချမ်းသာတဲ့ဘောကဘာကြောင့်ဖြစ်တာလဲဖြစ်ရအိမ်ကဖြစ်ကျအောင်ဘာကြောင့်ဖြစ်တာလဲ။သက်တယ်အကြောင်းအကြောင်းဖြစ်ပြန်လိုက်ရတယ်။အကြောင်းအကြောင်းပြန်လိုက်ပြီးတော့အဲဒီကစုံတစ်ခုတော့အကြောင်းကိုတွေ့လိုက်တဲ့ခါမှာအဲ့ဒီအကြောင်းဟာခုနကလက္ခဏာတစ်ခုပြည့်ပြီဆိုရင်အဲ့ရမပြတော့ဘူး။ဟုတ်ကဲ့။ဟုတ်ကဲ့။အဲ့ဒါဒီတိုင်းတိုင်ကြည့်နေလို့ကတော့ဉာဏ်မဖြစ်လာတော့မိဘူး။နော်ကျွန်တော်ကဉာဏ်ပေါ်လာအောင်ခုနကဝေဒနာမှာညံမပေါ်ရင်ဝေဒနာရဲ့အကြောင်းဖတ်တာဖတ်တာမှာဝေဒနာညံပေါ်အောင်ပြရတယ်။ဘာနဲ့ဘာနဲ့တိုက်လို့ဖြစ်တာလို့စောစောကဒီကံစားမှုကမရှိဘူး။ဒီဖန်းတာတာမရှိဘူး။သူကလည်းဖန်းတာတာရှိတယ်လေ။ဟုတ်ကဲ့။စတဲ့ဖြစ်တဲ့တဲ့နော်။အဲ့တော့ဒီလိုတစ်ခုတော့အကြောင်းမှာပွားပြီးတော့နော်။ဒီဘက်ကလက္ခဏာတွေ့တယ်တွေ့ပြီဆိုရင်အဲ့ဒါနဲ့ပြန်ဆက်အောင်ကလေးရဖြစ်ပြတယ်နော်ရှင်ရှင်နဲ့သူ့တော်မတွေ့တော့ဘူးသူတို့ဒီကျွန်တော်အချိန်မှာပြန်ပြီးတော့သူအရှိနောက်ပြန်လိုက်ပါတယ်နော်အရှိနောက်ပြန်လုပ်ပြရနော်ဒါကြောင့်မို့ဖတ်တာနဲ့ဝေဒနာနဲ့တွဲရတယ်ဝေဒနာကိုဝေဒနာမှာတင့်နေပြီဆိုလို့ရှင်ဖတ်တာကိုပြန်ဆင်းရတယ်ဒါနဲ့တိုက်လို့ဖြစ်တာလေဉာဏ်မဖြစ်တာမဟုတ်ဘူးဆိုရင်အဲ့ဒါကအနတ္တသဘောတွေ့ပြီဟုတ်လားအဲ့တော့သဘောတစ်ခုတစ်ခုတွေ့ဖို့အတွက်ခန္ဓာ၅ပါးမှာနော်ခန္ဓာတပါးမှမတွေ့ဒီခန္ဓာရဲ့တွေ့ရနောက်တပါးအကြောင်းတစ်ခုကိုသတိပြန်စဉ်းစားရဒါလေးကတော့နည်းနည်းပပနကူရတာပေါ့လေနော်ဟုတ်လားထိုင်လို့ကတော့အပြင်ထွက်ဖို့နော်အပြင်ထွက်ဖို့တော့ကျွန်တော်နည်းနည်းတော့ညာညာကူရတာပေါ့နော်ဟုတ်ကဲ့ဟုတ်ဖြေစင်လက်ထောင်လာတာတွေ့ပါတယ်ဒါလေးပြောကြည့်ပါဦးဟုတ်ပြောပါခဏပြန်မကြောက်ဘူးဖုန်းလေးဖွင့်ပြပါရပြီပြဟုတ်
ဆရာမင်္ဂလာပါဆရာโอเคရပါပြီတားပြီဆရာโอเคပါမေးထားတဲ့မေးခွန်းလေးတွေကိုအဲ့ဒါကိုမေးချင်လို့ပါဆရာရှင်းနေရဆရာဟုတ်အဲ့ရှင်းနေရတရားထိုင်တာကအဲ့နေ့မှာဆရာပြောထားတဲ့အတိုင်းပေါ့နော်ကျွန်တော်အဲ့နေ့ကကားမောင်းနေရင်းနဲ့ကျွန်တော်နှလုံးသွင်းမိတယ်ရှေ့ရကားကိုကြည့်ရင်းနဲ့ဩဆရာပြောတယ်ကားမောင်းနေတယ်လို့မျိုးပဲတရားထိုင်ရင်လည်းကိုကတတိလေးနဲ့ကတ်လိုက်ရင်ဒါအဆင်ပြေရဆိုတော့အဲ့နေရာစပြီးတော့တတိကိုဟိုတင်လိုက်ပေါ့အဲ့လိုမျိုးလုပ်ပြီးတော့ထိုင်လိုက်တာရှင်းနေရအဆင်ပြေတယ်ဆရာဒါပေမဲ့တရားကိုတတိထားမိတာအဲ့လိုတရားတက်လိုက်ကြလိုက်လို့မျိုးဖြစ်နေပေါ့နော်ရှင်းနေထိုင်လို့ကောင်းပေမဲ့အဲ့ကိုရဲ့ဆေးရဲမှာဘလို့ဖြစ်လဲဆိုတော့ထိုင်တာထိုင်နေတယ်ဟိုဆရာခုနပြောသူတမထနေရာမှာပဲဖြစ်ပြီးတော့လုံးဝဟိုလိုမျိုးဝေဒနာကိုတိတယ်ဒါပေမဲ့အဲ့ဒီရုပ်တဘောတွေအထီကိုမသွားဘဲနဲ့တဲ့နေအဲ့လိုမျိုးဖြစ်နေဆရာအဲ့နဲ့ဒီနေ့တော့ကျွန်တော်ဟိုပါတော့တရားတွေနာလိုက်တယ်ဆရာဒီတိုင်းထိုင်နေပြီးတော့အချိန်ကြီးကုန်နေမဲ့အစားဆိုပြီးတော့ကျွန်တော်အဲ့ဒါလေးကိုပြောင်းပြီးတော့လုပ်လိုက်တယ်ဆရာကျွန်တော်အဲ့ရှင်းနေတရားထိုင်တော့ဘာတွားပြီးတော့စင်ကျင်မိလဲဆိုတော့ရုပ်ပြောင်းတာကိုသိတယ်ဆရာဟိုပထမခြေတော့ကကျင်တယ်ခဲတယ်အဲ့ဒီဟာကနေပြီးတော့ခဲတာကြီးကိုကျင်းကျင်းနေဩခဲတဲ့အကြောင်းကြီးကတင်းတယ်ပေါ့တင်းတာချင်းချင်းနဲ့ဩပူတယ်ပြပြပြနဲ့ပြဲပြီးအေးလာတယ်ပြေွားအဲ့ဒါတူတွေ့တယ်ဒါပေမဲ့ကျွန်တော်ကဘာကိုတွေ့လဲဆိုမပြောင်းတာကိုတွေ့ပြီးတော့ဆရာတို့ပြောနေတဲ့ဟိုရုပ်ရည်မမြဲတဲ့တဘောကိုတော့မတွေ့ဘူးပေါ့နော်ပြောင်းတာကိုပဲတွေ့နေတယ်အဲ့လိုမျိုးရောဟွာမှန်သလားပြောင်းတာရုပ်ရည်တဘောပေါ့ဟုတ်ဟုတ်ဆရာအဲ့လိုနဲဟုတ်တယ်ဆရာဟုတ်ဒါပေမဲ့မမြဲခြင်းတရားကိုပဲပြောကြတော့စာဒီမာလီအဲ့ဒီဟာဆရာတမ်းမကြည့်ဆရာဟယ်လိုဟယ်လိုဆရာနော်ဒါဘာဖြစ်နေတာပဲဆိုတာဟုတ်ကဲ့ဆရာ။ဟုတ်။နိုင်ကြနေ။နိုင်ကြနေလို့လည်းဆရာ။ကြလား။ကြပါဘူး။နိုင်ကြဗီဒီယိုဖိတ်လို့ပဲရှိတယ်။ကြလား။ကြပါပြီဆရာ။ဟုတ်ကြပါပြီဆရာ။ကြလိုက်ဗီဒီယိုဖိတ်လိုက်တယ်လေ။ဟုတ်ပြီ။အဲ့တော့ဒီမမြဲစင်းမမြဲတာတွေနော်ပြောင်းလဲနေတာတွေမတည်ငြိမ်တာတွေစသဖြင့်နေရာကောဒါလေးကိုပဲနှလုံးသွင်းလာတဲ့အခါကျလို့ရှင်ခုနကကိုက်ရဲ့သဘောဖြစ်တော့ဟောတာသူ့ဘာဖြစ်နေတာပဲဟိုမပြောင်းလဲပါနဲ့လို့တွေ့ဒါအခြေခံသဘောဖြစ်တယ်နောက်ပထမသဘောကမမြဲစင်းမမြဲတော့သဘောပြောင်းလဲနေတော့သဘောခောက်ပြန်နေတော့သဘောနော်နောက်ထပ်သဘောတစ်ခုကဘာလဲဆိုတော့ဒါသူ့သဘောနဲ့သူဖြစ်နေတာပဲဆိုတော့နှလုံးသွင်းရမယ်နော်အဲ့လိုနှလုံးသွင်းလာတဲ့ခါမှာကြာလာတဲ့ခါကျတော့မှာဒီမင်းရဲ့တဘောတွေကကြံကြံတန်းတန်းနဲ့နှိမ့်ဆက်လာတဲ့ဘောတတွေ့မယ်။အဲ့တော့မှဒါအောင်ဆင်းရဲပါလားဆိုတာတတွေ့မယ်။နော်အဲ့တော့မမြဲတာတစ်ခုတည်းနဲ့တော့ရပ်နေလို့မရဘူး။နော်မမြဲတာကအထင်ရှားဆုံးအထင်ရှားဆုံးမှုလို့ကျွန်တော်ကအရင်ပြတာ။တစ်ခါကျတော့ဟိုတနေ့တည်းကလည်းကျွန်တော်ပြောပြတယ်။တချို့ကျတော့မမြဲတာကိုအရင်မတွေ့ဘူး။အာဒါကြီးကသူ့ဘောသူဖြစ်နေတာပဲဆိုတဲ့အနတ္တဘောအရင်သွားတွေ့တယ်။ဒါလည်းမှန်တာပဲ။နော်ဒီအနေစာဒုက္ခအနတ္တသုံးခုကဘာဒီကုလုဆက်ဆံနေတာပလဲနေတယ်တကူလေဟိုဇာတော်ကြီးကကျွန်တော်တို့နားလေရတော့ဖြစ်ပြကဘယ်လိုလုပ်ဟိုဒုက္ခဖြစ်မှတွေ့တာတော့ဆိုတာကြတော့ကုကခက်ပါတယ်အဖြစ်ပြကဘယ်လိုလုပ်အနာတဖြစ်မှလည်းကုကခက်ပါတယ်အဲ့တော့ဖြစ်ပြကိုရှိရင်းနဲ့ပဲမမြဲတာအောင်ရှိနေတယ်ပဲသူ့သဘောပါလားဒါလေးနှစ်ခုကိုရှိနေတော့ဟောဒါကြီးကစင်းရဲနေပါလားဆိုတာနှိမ့်ဆက်နေပါလားဆိုတာတကူတကူကုလုဆက်ဆံဒီသဘောတုံးကဒါကြောင့်ဝေဒနာရှိတဲ့အခါမှာရုပ်ကိုရှိတော့လို့မမြဲမမြဲပြောင်းလဲဖောက်ပြန်တစ်ခုတည်းရှိလို့မရမနိုင်ဝေဒနာဘာလို့ဝေဒနာကြာလေတင်းနေကြာလေတက်လို့ဆိုဝေဒနာရှိတဲ့ခါကျတော့မမြဲတာလဲနှလုံးသွင်းရမယ်ကိုယ်သဘောမှုတဲ့အနတ္တလဲနှလုံးသွင်းရမယ်နှိမ့်ဆက်နေတဲ့ဆင်းရဲတဲ့သဘောလဲနှလုံးသွင်းရမယ်ဟုတ်လားအဲသုံးခုလုံးနှလုံးသွင်းရအောင်နော်ဟုတ်လားဒါတော့အဲ့ကြောင့်ကျွန်တော်တို့ယောဂနေတော့ယောဂကိုကြီးမြောက်သွားရောမှာဟုတ်ကဲ့ကူတာစောစောက
ပထမကောင်းကောင်းတော့သတိထားတယ်အစဉ်ပြေတယ်ဘာလို့ကိုသတိကောင်းတော့နောက်တရားထိုင်နေအဲမတည်နေဘူးတရားနာတယ်တရားနာလိုက်တဲ့အခါကျစိတ်ကငြိမ်သွားတယ်ငြိမ်သွားတော့တရားပြန်ထိုင်တော့အစဉ်ပြေတော့အဲဒါကြောင့်မို့စိတ်ပင်တည်ငြိမ်နေတယ်ဒီလိုတရားထိုင်မှဆိုရင်အစဉ်မပြေတဲ့အခါမှာဟိုတတ်တောင်တာလို့ရတဲ့အလုပ်လေးတွေလုပ်ပါတခါလေတန်းထိုင်လို့ရတယ်လို့ရှိတယ်မြားခဲ့သည်ရှိတော့ဒီအခြေခံကမ္မထာလေးကိုပြန်ပြီးကုစားကြပါနည်းနည်းလေးညင်လာတော့မှတ်ထိုင်ပါเนาะညင်မင်းနဲ့ဟိုမညင်မင်းနဲ့ထိုင်နေထိုင်ပါဟိုမှာလည်းကြာနေကိုကလည်းမညင်အဲ့ကြတော့နည်းနည်းလေးဖြည့်ရှင်းရခက်တာလေးတွေ့တာတယ်เนาะဟုတ်ပြီအဲ့တော့ဒါကြောင့်ကျွန်တော်တို့အခြေခံရပောင်းများစွာပြီးခဲ့တာဘာလို့အခြေခံအရင်အသုံးဝင်လို့ကိုခက်ခဲဖြစ်နေအခြေခံမယ်အခုနော်ဟိုဘာလို့မှမသိတော့ဘူးဒါလေးစိတ်လျှော့လာမလုံးနေဖွင့်လိုက်နော်အသက်လေးမှမှရှိလိုက်တသက်လေးသတိပြန်ထားလိုက်တသက်လေးစောင့်ကြည့်လိုက်ဒါကြောင့်တို့သွားနေတဲ့အခြေခံဟုတ်ပြီနော်အဲဟုတ်ပြီအဲအဲ့လိုလုံးကြည့်တယ်ဘလို့မှမရဘူးပြဿနာမရှိဘူးမလုံးဖွင့်ကိုကိုမလေးပါလေးဖွင့်ရပါလိမ့်နော်ဟုတ်လားပြတာလေးပါလေးပုံပုံအဲစသည်ဖြစ်နော်ဟုတ်လားဒီအခြေခံဆိုတာအခြေခံတက်ပြီဆိုရင်ထားခဲ့ရမှာပေါ့ခင်ဗျရှင်းမှာအခက်ခဲကြုံတိုင်းကြုံတိုင်းအခြေခံပြန်သွားဟုတ်ပြီနော်အဲ့တော့ဆရာမကဒီကနေကျွမ်းကျင်ပါလေရှေ့မှာလေဟိုပြည်ပြည့်တဲ့ခါရှိတယ်မပြည့်ပြည့်တဲ့ခါမှာဆရာမရဲ့ဟိုဖြည့်ရှင်းမှုပြရအဲ့ခြေကောင်ပြန်မရှိလိုက်တာလေဟုတ်လားဒီကနေ့ပြန်မရှိလားနော်ဒါကြောင့်ကျွန်တော်တို့အများအားဖြင့်ပြောတဲ့စကားတစ်ခုကြီးလေတွားရင်တွားရင်မှမဒုက္ခရောက်ပြီဒီပဒနာလမ်းမှာဖြစ်နေပြီဆိုရင်အစကိုပြန်သွားပါအစဆိုဟိုအစကိုပြန်သွားကြတယ်အခြေခံပြန်စားနော်စိတ်ရောမျိုးလုံးဖွင့်ကကောင်တန်ကြီးပြန်စားဟုတ်ပြီလားဒါလေးပဲနော်အဲ့ဒါကိုအစဉ်ပြေပါပါလိမ့်မယ်နော်ဟုတ်ပြီလားဆရာတခုဒီနေ့ရှိအရာထိုင်ဟောအထိုင်တဲ့ခါကျရင်နောက်ကိုလန်လန်ွားတယ်ဆရာမလန်အောင်တခါကျတတိအရန်ထိုင်ငိုက်ပြီးတော့ရှေ့ကိုဆွဲတိုင်းနိုင်ငိုက်ွားတယ်အဲ့တော့ဟိုလှုပ်ထားလိုက်ရင်လန်ွားရင်တော့ဟိုဘယ်လိုလဲသူအာယုံဆွဲတဲ့ခါကျရင်ဒီလိုတခါကျရင်အကျောဟိုဟာတုံတလူတွေဖြစ်တယ်ပေါ့နော်လန်လုံးအကြီးတော့အဲ့ခါကျတော့အဲ့ခါကျအော်တင်းတယ်ဘာကြောင့်တင်းလဲဆိုတော့ဒါကြီးကဆွဲဆွဲဖြစ်တော့လန်တာကိုလှုပ်ထားရင်တတိတိုင်းကတရားထိုင်လို့ရတယ်ပေါ့နော်မလှုပ်ထားဘဲနဲ့အရင်ကြီးတတိကပ်ပြီးတော့ဆွဲထားရင်အရှိကိုအရင်ဆွဲတိုင်းငိုက်ငိုက်ွားတော့ကျွန်တော်အဲ့ထိုင်တာလေးမှမှန်တဲ့ဟာလေးကိုဘယ်လိုလေးလုပ်ရမလဲဖြည့်ရှင်းရမလဲအဲ့ဒါလေးကိုရှောက်ချင်ပါတယ်ဆရာဟုတ်မျက်လုံးလေးဖွင့်ပြီးထိုင်ကြည့်ပါဟုတ်ကဲ့ဆရာကျွန်တော်လည်းအဲ့လိုပဲဟိုချစ်တဲ့အခါမျိုးရှိတယ်နော်ခါခါကုန်းသွားတယ်နော်အကြောက်ကြတယ်ပြောပြမျက်လုံးလေးဖွင့်ပြီးထိုင်ကြည့်အချာကြီးမထိုင်အောင်ခဏပဲဟို10မိနစ်5မိနစ်လောက်ထိုင်လိုက်ညင်သွားတယ်ညင်သွားပြီးဆက်ထိုင်အဲ့ကြောင့်ချင်းခုနလိုကိုခနာဂိုက်တာလာနာဖြစ်တာလဲသွားတယ်ဟုတ်ကဲ့ဟုတ်နော်ဒါလေးကျွန်တော်လုပ်ဖို့တဲ့တွေ့ကြုံပြီးပေါ့လေစမ်းကြည့်ပြီးပေါ့ဟုတ်လားနော်အတင်းလုံးလို့တော့မရအောင်အတင်းလုံးပို့သွမှာပဲနော်တရားထိုင်ကမှာအတင်းလုံးတော့ပို့သွမှာပဲဘယ်ဥစ္စာပဲအတင်းလုံးတော့သိုးပါကြီးပဲနော်နော်ဒီလိုတင်နော်ဟုတ်ကဲ့ဒီနေ့ဒီမှာမုန်နဲ့သင်္ကြန်မှုအပိုင်းမှာအတော်များများလေးရနော်အဆင်ပြေလာတာတွေ့ကြပါလေ။နောက်ရက်တွေမှာလည်းကျွန်တော်တို့တတ်နိုင်သလားဒီအခြေခံကိုဒီချိန်မြင့်မြတ်လေးနဲ့နော်ဒီကံအကူပြီးတော့သွားကြပါနော်အခြေခံအမကူပြီးသွားရင်ဒီမှာပေါ်တိုင်းပေါ်တိုင်းကဖြစ်မဖြစ်ချင်းတော့ဖြစ်နေပါလိမ့်မယ်နော်ဟုတ်ပြီနော်အဲ့တော့နောက်ရက်တွေမှာလည်းရသလောက်ကြိုးစားပြီးတော့အထုတ်ကြပါ။သွားရင်လည်းအထုတ်ပါ။ထိုင်နေတဲ့ခါလည်းပို့ပြီးတော့တတိယအောင်ပို့ပြီးတော့တည်အောင်ဒီဝိဒနာဟိုတာကောင်းကောင်းရှိတတ်သွားပြီဆိုရင်နောက်ထပ်ညာညာဖွင့်ဖို့မခဲရင်တော့နောက်တော့နော်ညာလည်းတိတ်လို့ကျွန်တော်တို့ပြရသိမပြောပြရတော့ဝိဒနာကိုရှုဖို့ကလည်းခုနကယုတ်ကိုထူတော့ကဒဲဒဲတုံကဒီစနစ်ကိုပဲပြန်သုံးတယ်။တတကြီးဝိဒနာရှုဖို့ဆိုတော့စနစ်အစ်စ်မရှိဘူး။အဲ့တော့ဝိနာဒီကကိုမပေါ်တာယုတ်တယ်လည်းကိုမပေါ်တာအဲ့တော့ယုတ်မှာရုပ်ကိုရှိခဲ့တော့နေစနစ်တိုင်းပဲဒီမှာရင်ဆိုင်ရမှာပဲဒါပေမဲ့ဒီမှာကြာတော့ခုနလိုကိုယ်စိတ်ကိုဒီနာကျင်ကပ်ခဲ့တဲ့ဘုရားဒုက္ခပေးတယ်စိတ်ဆင်းရဲစီတယ်အဲ့ဒီအတွက်ကြောင့်မို့ဒါကိုပုံပြီးတော့ထိန်းရတယ်
ဟုတ်ပြီနော်အဲ့ကြာသွားမှာပေါ့အားလုံးနော်ဒါအဲ့တော့ဒီနေ့တရားရှိမှမှုနဲ့ဆွေးနွေးမှုကိုဒီမှာရပ်နာပြီးတော့မေတ္တာဖို့မျှဝေကြပါနဲ့နော်မေတ္တာဖို့အမျှဝေခြင်းအစီအစဉ်ဖြစ်ပါတယ်ရှင်တရားစေမျက်နာနီအလုံးသောတတ္တဝါတွင်ပြီးရန်ကင်းကြပါစေစိတ်စင်းရဲကင်းကြပါစေကိုယ်စင်းရဲကင်းကြပါစေကိုယ်စိတ်နှဖျားချမ်းသာစွာဖြင့်မိမိတို့ခန္ဓာဝန်ကိုရွယ်ဆောင်နိုင်ကြပါစေယနေ့ယခုပြုပြုသည်မြတ်ဘာဂကိုမိဘဆရာမျိုးတဟာနှင့်ကိုမာဆောင်ကျက်ကိုဆောင်နတ်ကအရင်စ၍ရှိသည်မြလုံးစုံပုံ31ဖြစ်ဖြစ်သည်မြဝီနီယတုရကြပါစေပေးငှဝေသည်မြာထွေသာတုခေါ်စီတော်ကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောမိတ်ဆွေသူတော်စင်အပေါင်းနှလုံးစိတ်ဝမ်းအေးချမ်းကြပါစေရှင်